အခုဒီနေ့ညမှာတော့အလွယ်ဆုံးလက်ပွင့်တဲ့နည်းလေးအကြောင်းစကားလက်ဆောင်လေးပြောချင်ပါတယ်နော်ဒီမှာဘယ်နာမည်ကြတဲ့ဧည့်သည်တွေမှာဒီနေ့ဆိုရင်ကျွန်တော်တို့ဟောငွေကြေးနဲ့ပတ်သက်တဲ့အယောင်ဝယ်လုပ်နေတဲ့သူတွေကအယောင်ဝယ်လုပ်နေတဲ့သူတွေကအဲကိုရထောင်းမင်္ဂလာပါငွေကြေးနဲ့ပတ်သက်တဲ့သူတွေအယောင်ဝယ်လုပ်နေတဲ့သူတွေကဈေးခေါ်လက်ခေါ်ပေါ့နော်ဈေးအောင်ကောင်းဖို့လက်ပွင့်မဲ့အစီရင်သူအရန်လိုချင်တယ်လက်ပွင့်မဲ့အစီရင်လုပ်ပြပါတဲ့ဆိုတော့ကျွန်တော်အိုးလုံးရတဲ့ကိုဗစ်ကာလအတွင်းမှာကျွန်တော်အဲ့အစီအစဉ်လေးလုပ်ပြီးတော့အလွန်ထူးထူးလူတွေကဆရာခန့်သိပ်ဆွမ်းတာပဲနော်ဆိုပြီးတော့ကျွန်တော်အကြောင်းပြန်လာတဲ့စာရင်းအများကြီးပဲတယ်လီဖုန်းဆက်ထားတဲ့လူအများကြီးပဲအဲ့တော့ဒီနေ့ညပြန်ပြီးတော့ဒုတိယအကြိမ်ဖောက်တဲ့ချက်မှာနော်တချို့လည်းနားထောင်နေတာဖြစ်မှာပါအဲ့တော့ကျွန်တော်တို့မြန်မာစကားမှာရောင်းမန်းဝယ်ပန်းလေရောင်းမန်းဝယ်ပန်းပွင့်ရောင်းမန်းသာလို့ဝယ်ပန်းလာပါစေရောင်းမန်းဝယ်ပန်းပွင့်ပါစေစုပြီးတဲ့စကားရှိအာရောင်းမန်းပွင့်ပါစေဆိုကျွန်တော်ရောင်းမန်းပွင့်ပါစေဆိုတာရောင်းကောင်းပါစေဆိုတဲ့အဓိပ္ပာယ်ပါပဲเนาะကိုရောင်းကောင်းအောင်စီရင်နဲ့စီရင်မဲ့ပေါ့เนาะရောင်းကောင်းပါစေဆိုတဲ့အဓိပ္ပာယ်ပဲအော်ဈေးရောင်းကောင်းအောင်စီရင်နဲ့အစီရင်ပေါ့เนาะအဲ့တော့ပန်းရောင်းပန်းဆိုတာပန်းရောင်းနေတဲ့လူတွေအထက်မှာရှိတဲ့ပန်းတွေကရောင်းမဲ့ပန်းတွေအဲ့ဒါရောင်းပန်းပဲအဲ့တော့ကျွန်တော်အစီအစဉ်လေးပြောပြမယ်နံပါတ်1မိမိရဲ့မွေးနေ့မှာကိုကတနင်္ဂနွေဆိုရင်တနင်္ဂနွေပေါ့တနင်္လာဆိုရင်တနင်္လာပေါ့เนาะမိမိရဲ့မွေးနေ့မှာဖျားပန်းဝယ်ပါနံပါတ်1အဲ့ဒါမှတ်တာလက်ပွင့်ညင်တဲ့လူဈေးအောင်ကောင်းညင်တဲ့သူလက်ပွင့်ညင်တဲ့လူဈေးအောင်ကောင်းညင်တဲ့သူကမိမိရဲ့မွေးနေ့မှာဖျားပန်းဝယ်ပါဖျားပန်းဝယ်ပါဖျားပန်းဝယ်ပါမိမိရဲ့မွေးနေ့ကိုဖျားပန်းဝယ်ပါဖျားပန်းဝယ်တဲ့ခါကျရင်ဖျားပန်းတွေကနေပြန်အန်းနဲ့ပတ်စံကိုအဆောင်လို့ရမှာအဖျားပန်းတဲ့လက်တွေကနေပြန်တဲ့ပုံစံရောင်းရင်းဝယ်ရည်လုံနေတဲ့ငွေပေါ့အရောင်းဝယ်ရည်ဖြစ်နေတဲ့ငွေအဲ့ဖျားပန်းတဲ့နေပြန်တဲ့ပုံစံဆိုတာသူ့မှာစွမ်းအားရှိတယ်။ဖျားပန်းရောင်းတဲ့လူကနေပြန်အားလိုက်တဲ့ပုံစံမှာစွမ်းအားရှိတယ်။အနံပါတ်1လက်ပွင့်ခြင်းတဲ့လူငွေဝင်ခြင်းတဲ့လူဈေးရောင်းကောင်းခြင်းတဲ့သူကဈေးရောင်းကောင်းခြင်းတဲ့သူကနံပါတ်1မိမိမွေးနေ့မှာဖျားပန်းဝယ်ပါဖျားပန်းတဲ့နေပြီးတော့နံပါတ်1ပြန်အန်းတဲ့ပုံစံကိုအဲ့ဒီကနေကောင်းတဲ့ပုံစံတန့်တဲ့ပုံစံအဲ့ဒီဒီဘက်ကိုအဆောင်ဖြစ်နေသိမ့်တာပါအဲ့ဒီပစံလေးကိုဈေးဆိုင်ရောက်တဲ့လူကကြရင်ရှစ်မှာရေထဲကိုစိမ့်လိုက်ပြီးတော့အဲ့ဒီရေကိုဆိုင်ရှိကိုဖြန့်ပလိုက်အဲ့ဒါဆိုရင်ရောင်းမန်းပွင့်နဲ့အပွင့်တက်ဆိုင်ရှိမှာစိုက်သွားပြီးအပွင့်တက်ရသွားပြီဆိုရင်ဈေးဝယ်တွေလှိုင်းနေပါလိမ့်မယ်အဲ့ကိုကအွန်လိုင်းကရောင်းတာတို့ငါမွင့်လည်းပဲနဲလှည့်ပြီးရောင်းတာတို့အဲ့လိုမော်တော်ဆိုင်ကနဲ့လိုက်ရောက်တာမော်တော်ကားနဲ့လိုက်ရောက်တာဆိုတော့အဲ့ဒီပစံကိုရေမွေးဆွတ်ပြီးတော့စောင်းတာပါဒီရောင်းမဲ့ပစ္စည်းတွေကိုရေမွေးဆွတ်တာလည်းအဲ့ပစံလေးနဲ့ရိုက်ပါရိုက်ကြည့်လိုက်အော်အလွန်ထူးဆန်းတယ်အလွန်ကိုလည်းစွမ်းတယ်တကယ်ကိုရောင်းမန်းပွင့်တယ်တကယ်ကိုငွေဝင်တဲ့ပစံပဲအဲ့လိုပန်းတဲ့ပြန်တဲ့ပစံလေးပန်းတဲ့ပန်းရောင်းတဲ့သူစီကပြန်ရတဲ့အန်လိုက်တဲ့ပစံလေးကိုရေမွေးဆွတ်ပြီးစောင်းထားရင်ကိုပဲအဲ့ပစံပန်းပွင့်နေပြီငွေပန်းပွင့်နေပြီငွေဝင်မှုလမ်းတွေပွင့်နေပြီအလွန်ထူးဆန်းတယ်အလွန်ကျိုးရှိရဘာမှလည်းမပြေမန်းဘူးအကုန်ကြလည်းမရှိဘူးကုသိုလ်လုံးရင်းနဲ့ကုသိုလ်ရဲ့အကျိုးဆက်နဲ့အတူအဆောင်အစီရင်တဲ့တခါကိုယ့်စီကိုအခွင့်အလမ်းထူးရရလာပါပဲအဲ့တော့ကျွန်တော်မိတ်ဆွေများဒီခေတ်ဒီခါမှာအလွန်ခက်ခဲကြပါတယ်အလွန်ခက်ခဲတယ်ဒါပေမဲ့ကျွန်တော်ဗီဒီယိုဟောတယ်လာမေးကြတယ်ဝမ်းလဲတာတယ်ဩသူတို့အခက်ခဲရှိလို့လာမေးကြကျွန်တော်ဘက်မှာလည်းပိုတုံးကဗီဒီယိုဟောလာတယ်မေတ္တာနှစ်ဆပို့ထားတယ်မေတ္တာနှစ်ဆပို့ထားဩကလေးလေဈေးလေးကုန်စည်လုံးတွေတက်ခက်ခက်ခက်ကျမကြီးတွေနဲ့ပေါ့နော်ကျမကြီးတွေနဲ့အဲ့လိုမျိုးတွေဈာလေးကကိုယ်ဒီလိုယုံကြည်စွာတရားအားပေးကြတဲ့ပြည်သက်ကိုအရင်မေတ္တာတက်ကိုပို့ထားတယ်အရင်နှုံးကလည်းကိုပို့ပြီးစိုက်တယ်အရင်နှုံးကလည်းပို့အချိန်ပေးတယ်အဲ့ဒါကြောင့်မလို့ဖုန်းနေတော့ပြန်မဖြေပြဘူးအဲ့ဘီလင်လာမေးတဲ့သူတယောက်ချင်းကိုမေတ္တာပို့တဲ့အလုပ်မျိုးလုပ်တာအာဒီနေ့တော့ငါ့စီကိုကိုယောက်လာတယ်ကွာဆိုကိုယောက်လုံးမေတ္တာပို့ပြတာဘူးသူတို့ဗာကိစ္စအခက်အခဲဖြစ်နေတာဒီဘလို့ဖြစ်တာလွမြောက်ပါစေပေါ့နော်အဲ့လိုမြစ်တာပို့ကဲတော့မြန်မာပြည်အရေးရနော်တခြားနိုင်ငံရခြားနေပြီးတော့ဒီစီဇန်ကိုစောင့်မျှော်ကြည့်ရှုနေကြတယ်ကျွန်တော်မိတ်ဆွေများငွေကြေးကိစ္စအယောင်ဝယ်ကိစ္စရောင်းမန်းတာဝယ်ပန်းလှလက်လာပါပွင့်ဖို့ဆိုရင်အခုကျွန်တော်ပြောပြတဲ့အစီအစဉ်တိုင်းမိမိရဲ့မွေးနေ့မှာမြတ်စွာဘုရားရှင်ကိုကတ်လှူဖို့အတွက်ပန်းတွေတည်းတည်းမှာထလာတဲ့ပန်းမွေးတဲ့ပန်းဘုရားပန်းဝယ်လိုက်ပါဝယ်ပြီးသွားလို့ဘုရားပန်းတွေကနေပြီးတော့ပြန်အန်းတဲ့ပတ်စံတထောင်တန်းဖြစ်ဖြစ်900တန်းဖြစ်ဖြစ်200တန်းဖြစ်ဖြစ်
နည်းနည်းလေးတစ်တက်လွန်တဲ့ပတ်စံလေးတွေ့ရပုံအဆောင်ဖြစ်ဖယ်ထားလိုက်ပါအဲ့ပတ်စံလေးကိုဈေးဆိုင်ဖွင့်နေတဲ့သူတွေဆိုရင်ရေထဲကိုစိမ့်လိုက်ပြီးအဲ့ရေကိုဆိုင်းချို့ပတ်ဖြံလိုက်ပါဝယ်သူတွေစီကားသွားလိမ့်မယ်အဲအဲ့ပတ်စံလေးကိုဆောင်းထားအချိန်မှာရေမွေးလေးဆွတ်ထားပါနည်းလှက်ပြီးရောင်းနေရတဲ့သူတွေတော့အဲ့ပတ်စံလေးဆောင်းသွားအယောင်းဝယ်နဲ့ပတ်သက်တဲ့လမ်းပွင့်မယ်ရောင်းကျင်နေတဲ့ပစ္စည်းတွေရောင်းမထွက်လို့အယောင်းထိုင်းနေအဲ့ဒီစီပန်းရောင်းတဲ့ပန်းစည်းတဲ့လေးပြန်အနဲ့ပတ်စံလေးမှာရေမွေးလေးဆွတ်ပြီးတော့ရိုက်ကြည့်လိုက်ပါလို့နော်အလွန်ကိုစွမ်းသောအလွန်ကိုအကျိုးထူးသောအလွန်ကိုထူးခြားသောအစီရင်ပဲရောင်းပန်းပွင့်သေးသောငွေလက်ပွင့်စေသောအလွန်ဆုံးရွယ်တဲ့အစီအစဉ်မှာဘယ်နေသားသမီးဘယ်သက်ရွယ်မစုဘယ်ချင်းမစုဆောင်ရွက်လို့ရပါလေလို့နော်ဒီအစီအစဉ်လေးကိုအဲနားထောင်ရတဲ့အတွက်အားလုံးအတွက်လည်းအကျိုးထူးရှိမယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့မေတ္တာစေတနာပုဂ္ဂိုလ်ရူပုဂ္ဂိုလ်မြတ်တွေရဲ့အဆောင်အရှောက်ပြီးတော့ဂမ္ဘီယဓပ္ပိတ္တသဘောတရားဆရာသခင်တို့ရဲ့ကျေးဇူးတော်အနန္တမေတ္တာတော်အနန္တကြောင့်ငွေကြီးလက်လာပရောင်းမှန်းပွင့်စေသောဂမ္ဘီယအစီရင်ယနေ့ညပြောပြတဲ့အစီအစဉ်ဟာခေါင်းရသားမိမိသူမျိုးအသုံးပြုခြင်းအဖြစ်အကျိုးထူးအနန္တရှိကြပါစေလို့ဆန္ဒပြုမေတ္တာပို့သပါတယ်နော်အဲနောက်တစ်ခုကတော့အကျဉ်းအကျကျနေတဲ့သူတွေပေါ့နော်အကျဉ်းအကျကျနေတဲ့သူတွေလွတ်ချင်တာရှိတယ်နော်အကျဉ်းချကြနေသူတွေလုဖို့လို့တာရှိတယ်။အလွယ်ဆုံးတစ်ခုပေါ့နော်အလွယ်ဆုံးတစ်ခုအဲလုဖို့လို့လည်းလွယ်တဲ့ဟာတစ်ခုပေါ့နော်အဲ့ဒါကတော့ကြက်တကောင်နော်အမျိုးသားဖြစ်တဲ့သူကြက်ပအမျိုးသမီးဖြစ်တဲ့သူကြက်မကြက်တကောင်ကိုဝယ်ပြီးတော့အုပ်တဲ့ချင်းတောင်တစ်ခုနဲ့ဒါမှမဟုတ်လဲသမင်းစပွဲအုပ်တဲ့အုပ်ဆောင်တွေညတညသိရတယ်အုပ်ပြီးတော့လောင်ပြီးသိရတယ်အဲ့လိုသိတဲ့အခါမှာခုနအကျဉ်းချကြနေတဲ့လူအထူးသဖြင့်အချုပ်တဲထောင်ထဲရောက်နေတဲ့သူပဲအဝိအစတဲ့စုံအဲ့ဒီကြက်ကိုအုပ်ထားတဲ့အပေါ်မှာတင်းထားရတယ်။နောက်နေမနေ့ကြလို့ရှိရင်အဲ့ဒီလှောင်ထားတဲ့ကြက်ကိုအဲဘေးမှန်သွားလှော်ရတယ်။အဲကွင်းတစ်ခုခုပေါ့နော်ဘေးမှန်သွားလှော်ရတယ်နော်။နှင်းနွယ်တဲ့နော်မင်္ဂလာပါ။အဲတောပြီးတော့လှော်ရတယ်။အဲ့လိုလှွတ်တဲ့ကုသိုလ်လုံးရင်လည်းကဲတတဝဘေးမှန်လှွတ်လိုက်တဲ့ကုသိုလ်ကြောင့်အချင်းအချင်းကျုံနေတဲ့မြည်သူဘလို့ပေါ့နော်။မြည်သူဘလို့မြည်သူဘလို့အဲ့ဒါအများဆုံးလွတ်မြောက်သွားပါစေ။နော်အမြန်ဆုံးလွတ်မြောက်သွားပါစေဆိုဆုတောင်းအဲ့လိုဆုတောင်းခြင်းအားဖြင့်အမြန်ဆုံးလွတ်မြောက်သွားပါစေဆိုဆုတောင်းအမြန်ဆုံးလွတ်မြောက်သွားပါစေဆိုဆုတောင်းနော်ဆုတောင်းမယ်အဲ့လိုဆုတောင်းခြင်းအားဖြင့်ကံခွေးပေါ်မယ်ပြီးတော့ခုနညာရိုက်တဲ့အခါမှာချင်းပေါ်မှာတင်ထားတဲ့အဝိစားတွေကိုနှပြောရွံ့နဲ့လုံအောင်ထုတ်ပြီးတော့စီးနေတဲ့ရင်မှာစီးနေတဲ့ရင်မှာမျောလိုက်ခြင်းအားဖြင့်အញ្ញံခိုက်တွေလွတ်သွားမယ်နော်ကျွန်တော်တို့ကံဆိုးနေတာလို့ကံညံ့နေတာလို့ကို့မှာအဆင်မပြေမှုတွေဖြစ်နေတယ်ဆိုရင်အလွယ်ကူဆုံးကတော့ကစွန်းညုံကိုညုံရေထဲထည့်ပြီးတော့မွေးနေမှာရေချိုးပလိုက်ပါလို့เนาะဒါဆိုရင်ကို့မှာခက်ခဲနေတာတွေအဲစိတ်ပင်ပန်းနေရမျိုးတွေလွတ်မြောက်သွားတယ်เนาะအဲတော့မိတ်ဆွေများအားလုံးကိုစိတ်နှပြကျမ်းမှချမ်းသာပါစေလို့เนาะ